မြို့သားညီညွတ်ရေးဆိုရဖွဲ့ NUG ကိုထောက်ခံတဲ့ online campaign တစ်ခုဖြစ်တဲ့ NUG ကိုလက်ခံစစ်တပ်ကိုညှင်းဆန် profile ချိန်တဲ့လူတွေကိုစင်းပြုစုထားဖို့စစ်ကောင်စီကညွှန်ကြားထားတဲ့ကျင်းနန်းစာတစောင်းလူမှုကွန်ရက်မှာပြန့်နှံ့လာပြီးနောက်၃ရက်အတွင်း Facebook profile ချိန်သူအရေအတွက်နှစ်တန်းကျော်အထိရှိလာပါတယ်။ဒီလောက်ရှားမှုကိုစတင်ပြီး၂ရက်ကြာ August 17ရက်နေ့အထိပါဝင်သူတစ်တန်းကျော်သာရှိနေရမှာအဆိုပါ profile ချိန်တဲ့သူတွေကိုစစ်ကောင်စီကအရေးယူမယ်လို့သတင်းတွေထွက်ပေါ်လာတဲ့ဩဂတ်လ12ရက်နေ့တရက်ထဲမှာပဲတုံးဆွဲသူတသန်းကျော်ထတ်တူးလာတာဖြစ်တယ်လို့ဒီလောက်ရှားမှုကိုစတင်ဖန်နေတဲ့အထွေထွေသပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ရဲ့အဖွဲ့ဝင်တဦးကမြန်မာနောင်းကိုပြောပါတယ်ဒီစစ်အာဏာရှင်နဲ့စစ်အာဏာရှင်စစ်အစိုးရပြုတ်ကြရေးအတွက်ဆိုလို့ရှိရင်ရရနေရာနဲ့ရရကဏ္ဍနဲ့ပတ်ဝန်းနေမယ်ဆိုတာကိုကျွန်တော်တို့ယုံကြည်ရဲ့အတိုင်းပဲပထမဆုံးတရက်မှာတဲ့1.1 million ကျော်ခဲ့ရပေါ့နော်ဒုတိယတိတ်ရက်မှာ2 million အထိရောက်ရှိခဲ့ပြီးတော့ကျွန်တော်တို့ဒီနေ့အထိဆိုလို့ရှိရင် 2.2 million ကျော်ခဲ့ပြီအဲ့တော့လူ22သိန်းပေါ့နော်22သိန်းကအကျော်ကနေပြီးတော့မှဒီစစ်အာဏာရှင်ပြုတ်ချဖို့အတွက်ကိုထောက်ခံအပ်ပေးနေတယ်NUG အစိုးရကိုလက်ခံပေးဖို့အတွက် NUG အစိုးရကဆင်လွတ်လိုက်တဲ့ကိုယ်စားလှယ်ကို UN မှာအမြဲတမ်းကိုယ်စားလှယ်ဖြစ်လက်ခံဖို့အတွက်ကိုမြန်မာနိုင်ငံရဲ့22သိန်းကျော်သောလူထုကနေပြီးတော့မှတောင်းဆိုနေတယ်ဆိုတာကဒီကမ်ပိန်းရဲ့တက်တည်ပဲဖြစ်တယ်။ဒီလှုပ်ရှားမှုဟာအမေရိကန်နိုင်ငံနယူးယောက်မြို့မှာစက်တင်ဘာ14ရက်မှစပြီးကျင်းပရန်ရှိနေတဲ့ကမ္ဘာ့ကုလသမဂ္ဂထွေထွေညီလာခံမှာမြန်မာနိုင်ငံရဲ့အစိုးရတရက်အနေနဲ့ NUG ကိုအတိမတ်ပြုဖို့တိုက်တွန်းလှုံ့ဆော်တဲ့လှုပ်ရှားမှုဖြစ်ပါတယ်။online ပေါ်မှာ profile campaign တစ်ခုလုပ်ရုံနဲ့အပြောင်းလဲကြီးတရက်ဖြစ်မယ်လို့မျှော်လင့်ပြီးလုပ်တာမဟုတ်ပဲဒီလှုပ်ရှားမှုအပါအဝင်ຫນွေဥတော်လိုင်းရေးတစ်ခုလုံးမှာဆောင်ရွက်သမျှဟာမြမပြည်သူတရက်လုံးကဘာကိုထောက်ခံပြီးဘာကိုကန့်ကွက်တယ်လဲဆိုတာနိုင်ငံတကာနဲ့ကုလကတာဝန်ရှိသူတွေသိအောင်ဆောင်ရွက်ခြင်းဖြစ်တယ်လို့သူကစပြောပါတယ်တက္ကသိုလ်ကျောင်းသားတယောက်ဖြစ်တဲ့ကိုမင်းတန့်စင်ကတော့အခုလို NUG ကိုထောက်ခံကြောင်းပြသတဲ့ profile ချင်းရတာဟာမြမနိုင်ငံသားတွေဟာစစ်တပ်ကိုလက်မခံဘူးဆိုတော့အနာပီဆိုင်လှုပ်ရှားမှုတစ်ခုအနေနဲ့ပါဝင်တာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်တို့အကောင့်တွေထဲမှာဆိုလို့ရှိရင်လူတိုင်းကသူတို့ရဲ့ဆိုင်ရာနေပဲမှာနိုင်ငံသားတွေရှိရင်ရှိမယ်တခြားနိုင်ငံတကာစောင့်ကြည့်နေတဲ့လူတွေရှိဆိုတော့ဒီလိုလူတွေကိုကျွန်တော်တို့ပြသခြင်းဖြစ်ဒါသည်ဘလို့အကျိုးသက်ရောက်မှုရှိမလဲဆိုတာကိုဟိုတိုင်းတာဖို့တော့ခက်ကောင်းခက်လိမ့်မယ်ပေါ့နော်ဆို UN ကဒါကိုကောက်လို့ပြီးတော့တွတ်တာမျိုးဆိုတာမျိုးတော့ကြောင့်ဒါကခလီကလာဆန်ပါတယ်ဒါပေမဲ့တကယ်ကျွန်တော်တို့ရဲ့တခုတည်းသောရည်ရွယ်ချက်ပေါ့ကျွန်တော်မျိုးယုံကြည်ထားတာရှိတယ်ဒါကဒီမြန်မာနိုင်ငံလူတွေဘာလို့ချိန်ရဆိုတော့ဟာပေါ်မှာတခုတည်းသောဘုံလူညီချက်တခုကရည်ရွယ်ချက်တူညီတဲ့ဘုံလူညီချက်ကဒါဒီစစ်ကောင်စီကိုကျွန်တော်အာဏာဖီဆန်ခြင်းဖြစ်တယ်ဟိုစစ်ကောင်စီကဒါကိုအရေးယူမယ်ဆိုတော့တည်တည်ကြီးနဲ့လေကျွန်တော်အာဏာဖီဆန်နေခြင်းဖြစ်တယ်စစ်ကောင်စီကလွဲပြီးဒီဘက်မှာကျွန်တော်တို့ပြည်သူနဲ့ရွေးထားတဲ့ NUG ကိုကျွန်တော်တို့ထောက်ခံခြင်းအပြင်ကျွန်တော် NUG ကိုအပြည့်အဝဆပုတ်ပေးခြင်းဟာစစ်ကောင်စီကိုမလိုချင်ဘူးဆိုတော့ကျွန်တော်ပြခြင်းဖြစ်တယ်ဒီ profile chain နဲ့ဥပညာရှင်တွေကိုလည်းအရေးယူဖို့စီရင်ပြုစုထားတဲ့ကျင်းနန်းစာတွေလူမှုကွန်ရက်မှာပေါ်ထွက်လာပြန်ပါတယ်။တစ်ချိန်တည်းမှာဒီလှုပ်ရှားမှုနဲ့စင်တူယိုမှာ NUG ကိုကန့်ကွက်ကြောင်း online လှုပ်ရှားမှုတစ်ခုကိုလည်းစစ်တပ်ထောက်ခံသူတွေဘက်ကတံပြန်လှုပ်ဆောင်လာတာတွေ့ရပါတယ်။ NUG ကိုထောက်ခံတဲ့ profile chain ထားသူတွေကိုအရေးယူမယ်လို့သတင်းတွေထွက်ပေါ်နေပေမဲ့ဒါကိုကြောက်နေဖို့မလိုပဲရတဲ့နေနဲ့စစ်ကောင်စီကိုတော်လှန်နေရမယ်လို့ပသိမ်မြို့ကမတ်နွေဦးစွေကပြောပါတယ်။ဆူဆူရအောင်လုံးဝလက်မခံနိုင်ဘူးလုံးဝလက်မခံနိုင်ဘူးကြိုက်လည်းမကြိုက်ဘူးအဲ့အတွက်ကြောင့်မို့လို့သူတို့မိမျိုးစုံဘက်ပေါင်းစုံကတော်လန်လို့ရသလောက်ကိုမလို့တော်လန်နေမယ်နောက်လည်းဆက်ပြီးတော့ပုံကန်နေဦးမယ်တော်လန်နေဦးမယ်သူတို့ပြောတဲ့အမိန့်သူတို့ထုတ်တဲ့အမိန့်ဟိုဘာမှနာခံစရာမလိုဘူးကြောက်စရာလည်းမလိုဘူးဘုံလုံးရရနီလန်ပေါင်းစုံကနေပြီးတော့တော်လန်နေမယ်မတို့ကတော့နော်မြမစစ်တပ်အနာတင်ပြီး6လပြည့်တဲ့နေ့မှာစစ်ကောင်းဆောင်ဟာသူ့ကိုယ်သူဝန်ကြီးချုပ်ခန့်ပြီးအိမ်ဆောင်အစိုးရဖွဲ့ကတရားဝင်အစိုးရဖြစ်တဲ့အောင်ဖန်တီးပြီးကုလမှာကိုစားပြုခွင့်ရရေးအတွက်ခြေလှမ်းပြင်လိုက်ပါတယ်။ဒါပေမဲ့တရားဝင်ရေးအစီအမံတွေတော့ထုတ်ပြခြင်းမရှိပဲနိုင်ငံတကာနဲ့ကုလရာရှိတွေရဲ့ပြစ်တင်ဝေဖန်မှုတွေကိုပဲခွန်းတုံပြန်တဲ့ကြေညာချက်တွေထုတ်နေတာပါ။ NUG နဲ့စစ်ကောင်စီဘယ်ဘက်ကိုမြန်မာနိုင်ငံကိုစားပြုခွင့်ပေးမလဲဆိုတာတဲတဲကွဲကွဲမရှိသေးလို့ရှင်းလာတွင်ကျင်းပဖို့ရှိနေတဲ့86ချိန်မြောက်ကုလသမဂ္ဂထွေထွေညီလာခံဟာနှစ်ဖက်လုံးအတွက်အရေးကြီးနေပါတယ်။အတိမတ်ပြုခံရတဲ့ဘက်ကကုလသမဂ္ဂနဲ့ချိတ်ဆက်ဆောင်ရွက်ရမယ့်ကိစ္စတွေအပြင်အရေးပါတဲ့နိုင်ငံတကာအဖွဲ့အစည်းတွေမှာကိုစားပြုခွင့်ကိုရမှာပါ။ဒါအပြင်အာဏာသိမ်းစစ်တပ်ရဲ့ပြည်သူတွေပေါ်ကျူးလွန်ထားတဲ့အကြမ်းဖက်တပ်ဖြတ်မှုတွေအတွက်ပြည်ပဆိုင်ရာရာဇဝတ်တရားရုံး ICC မှာအမှုဖွင့်မှုစူးစမ်းနေတဲ့ NUG အတွက်လည်းအလွယ်တကူရှေ့ဆက်ဆောင်ရွက်ခွင့်ရသွားနိုင်ပါတယ်။လက်ရှိချိန်ထိမြန်မာပြည်ဆိုင်ရာကုလသမဂ္ဂအမြဲတမ်းကိုယ်စားလှယ်အဖြစ်
NLD ဆိုရလက်ထက်ကခန့်အပ်ထားတဲ့တမ်မကြီးဦးကျော်မိုးထွန်းကိုလက်ခံထားဆဲဖြစ်ပြီးအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီကတင်သွင်းတဲ့ကိုယ်စားလှယ်ကိုညှင်းပယ်ထားတယ်လို့ပြီးခဲ့တဲ့ဖေဖော်ဝါရီ26ရက်နေ့ကကျင်းပခဲ့တဲ့ကုလသမဂ္ဂအထွေထွေညီလာခံလွတ်တဘောအစည်းအဝေးမှာတော့အာဏာသိမ်းမှုဟာတရားမဝင်တဲ့အတွက်အဖွဲ့ဝင်နိုင်ငံတွေကအတိအမှတ်မပြုကြဘူးဆုံးဖြတ်ထားပါတယ်ခင်ဗျာ။